အခုပြောနေတာကကျွန်တော်တို့အချင်းတောင်ရထောင်ထောင်သားတွေအချင်းကြကနေအချင်းသားတွေပြောတာများတယ်ပေါ့နော်ကျွန်တော်တို့တွေ့တယ်ဒီပြန်လွတ်တဲ့အခါမှာဟိုဒီလိုပြန်ပြတတ်တာမရှိဘူးပေါ့နော်အဲဒါမျိုးတွေပြောကြတာရှိတယ်အဲ့တော့ကျွန်တော်တို့ပြန်လွတ်ပြီးတဲ့မူကပထမကျွန်တော်တို့ဟိုနစန်းတရနေ့မှာလွတ်တဲ့ဟာကသက်ရွယ်ကြီးရင်တဲ့အချင်းသားတွေနောက်အသက်ငယ်တဲ့အချင်းသားတွေနောက်ကျမကြီးမကောင်းတဲ့အချင်းသားတွေနောက်ဟိုအချင်းတောင်ထဲမှာသူဟိုစီပင်စီကန်းနဲ့အညီနေထိုင်နေဟိုကောင်းမွန်လိုက်ပြီးတော့လုတ်ခိုင်းနေအဲ့သူရဲ့ short ရပေါ့နော်ဒါမျိုးတွေကြည့်ပြီးတော့ကျွန်တော်တို့ကလွတ်တာဖြစ်တယ်နောက်ချက်ကအခုကျွန်တော်တို့ပြောတဲ့ငွေစေဝါအမှုနဲ့ပတ်သက်လို့ပေါ့နော်အမှုစေဝါဥပဒေကပြင်လိုက်တယ်မပြင်ခင်ကချက်မှတ်ထားတဲ့ပြစ်ဒဏ်တွေပေါ့နော်အဲ့ဒါနဲ့ကြက်ခံနေတဲ့လူတွေအဲ့ဒါတွေကိုဥစားပေးပြီးလွတ်တာဖြစ်တယ်အဲ့တော့ကြတော့မမြတာဘူးမမြတာဘူးဆိုတာလည်းကျွန်တော်တို့အားလုံးကိုတနိုင်ငံလို့ချုပ်ပြီးလွတ်တာဖြစ်တယ်ဒီနေ့ဆိုရင်ကျွန်တော်တို့အချင်းတောင်အားလုံးပေါင်းဟိုခုနှစ်ခုပေါ့နော်ကျွန်တော်တို့လွတ်မှာဖြစ်တယ်နောက်တစ်ခါကြရင်လည်းဂျိုင်းနဲ့အောက်ပိုင်းကကျွန်တော်တို့အကျဉ်းထောင်ခုနှစ်ခုထပ်ပြီးလွတ်မှာဖြစ်တယ်အဲ့တော့မမြတာဘူးဆိုတာကတော့ဒီအားလုံးပြီးစီးသွားတဲ့အချိန်ကျရင်တော့ဟိုသူတို့အဲ့ချိန်ကျရင်တုံ့တက်ပြီးပြောလို့ရပါတယ်ဆိုကျွန်တော်ပြောချင်တယ်ပေါ့နော်ဟုတ်ကိုဒီနောက်ဆုံးလွတ်မှာကျတော့နောက်ဆုံးတစ်ခေါက်ကျတတိယတစ်ခေါက်ကျဘယ်လောက်ရှိမှာအားလုံးဆူပါအဲ့ခုဒီနေ့6000ကျပေါ့နော်နောက်တစ်ခေါက်လည်းကျွန်တော်6000ကျလောက်ဖြစ်ဖို့တော့ဟိုစီးစစ်နေတယ်ဟော6000ကျလောက်အမှန်